Hello အားလုံးပဲမင်္ဂလာပါဗျဒီခါမှာတော့တောင်ကိုရီးယားနိုင်ငံရဲ့နာမည်အကြီးဆုံးဈေးတဲ့ကိုပေါ့နော်သွားမယ်လာမယ်စားမယ်တောက်မယ်ပေါ့နော်ပြီးတော့ဘာကြောင့်နာမည်ကြီးတယ်လဲဆိုတဲ့အကြောင်းအရာကိုသွားပြီးတော့ကျွန်တော်နဲ့အတူတူလိုက်ခဲ့ကြပါဦးဟုတ်ကဲ့ဗျကျွန်တော်အခုရောက်ရှိနေတဲ့နေရာကတော့တောင်ကိုရီးယားနိုင်ငံရဲ့မြို့တော်ဆိုမြို့ထဲမှာရှိတဲ့မြောင်တုံးသရဘူတာရဲ့အနီးမှာရှိတဲ့မြောင်တုံးဈေးပဲဖြစ်ပါတယ်ဗျဒါကတော့တောင်ကိုရီးယားနိုင်ငံမှာနာမည်အကြီးဆုံးဈေးပဲဖြစ်ပါတယ်ယခုနေရာကလုံးဝအဆက်ရှာကျတဲ့နေရာဖြစ်ပါတယ်ဗျဘာဖြစ်လို့လဲဆိုတော့ဆိုတာဝါနဲ့လဲရန်နီးရယ်ပေါ့နော်ပြီးတော့တောင်ကိုရီးယားနိုင်ငံရဲ့မြို့တော်ဆိုမြို့ထဲမှာလဲရှိနေတာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဈေးရဲ့နာမည်ကတော့မြောင်တုံးဈေးလို့ခေါ်ပါတယ်ဗျယထာဘုဒ္ဓရဲ့နာမည်နဲ့အတူတူပဲပေါ့နော်မြောင်တုံးယထာဘုဒ္ဓပဲဖြစ်ပါတယ်ဟုတ်ပါတယ်ဗျတောင်ကိုရီးယားနိုင်ငံရဲ့လူနေအထူးတက်ဆုံမြို့တော်ကလည်းဆုံမြို့ပဲဖြစ်ပါတယ်ဗျဒီပဲဆိုမျိုးမှာကြတော့စသရရဈေးရန်ကြီးရပေါ့နော်ဥပမာပြောရမှာဆိုလို့ရှိရင်ပိုက်ကန်းငါးရာတွေနောက်တစ်ခုကကျောင်းတက်မှာဆိုလို့ရှိရင်ကျောင်းလာကားတွေဈေးရန်ကြီးရာတွေဒီဘက်တစ်ခုကောင်းလာကြတော့တခြားနေရာတွေတက်ကိုကောင်းတဲ့နေရာရှိရပေါ့နော်ကျောင်းတက်မှာဆိုလို့ရှိရင်လည်းကျောင်းနဲ့ပတ်သက်တဲ့ခံစားမှုတွေအပြည့်အဝခံစားရတာပေါ့နော်ဈေးရလည်းလုံးဝအရန်ကြီးပါတယ်ယခုကျွန်တော်ရောက်နေတဲ့နေရာမှာသလို့ရှင်လဲအသားတော့တွေကဈေးအရန်ကြီးရပေါ့နော်တမျိုးအနည်းဆုံး9000လောက်တော့ပေးရပါတယ်ဝ9000ပေါ့နော်ယခုနေရာလေးကတော့တောင်ကိုရီးယားနိုင်ငံရဲ့အစားအစာအကင်တွေအကြော်တွေကိုကြိုက်နေတတ်တယ်သလို့ရှင်တော့ဒီနေရာကိုမပြတ်မနေသွားရောက်လဲပတ်တင်ပါတယ်ယခုမြောင်တုံးဈေးကတော့နိုင်ငံသားခရီးသွားတွေမပြတ်မနေသွားရောက်လဲပတ်ကြတဲ့နေရာတစ်ခုလည်းဖြစ်ပါတယ်ဗျဒါကတော့ပုံတူပကြီဆွဲတဲ့နေရာပေါ့နော်ဘုံတူပကြီးဆွဲရပဲဖြစ်ပါတယ်အဲ့လိုမျိုးအဖြူနဲ့အမဲနဲ့ပေါ့နော်ဒီထဲမှာဗေဒင်ဟောတာတွေဘာတွေလဲရှိရပါတော့ဒါတော့ဗေဒင်ပဲဖြစ်ပါတယ်
ဲ့ဒီပြောရတဲ့ခွက်ကို15,000ပေါ့နော်မြန်မာငွေဆိုလို့ရှိရင်10,000ကျော်ပါတယ်ဈေးအရင်ကြည့်ပါတယ် Thinking 2000 thinking ketchup how long ketchup and mustard no thinking 2000 thinking ketchup 아니 이거 맛 맛있어요 이거 네 다음 번에 와 이거 드셔 봐요 맛있어 ဒါကတော့ကိုရီးယားအစားအစာဟော့တော့ပဲဖြစ်ပါတယ်ဟော့တော့တစ်ခုကိုလည်း15,000ပဲပေါ့နော်ဒီနေရာကမြေအောင်ဈေးအဝင်အထွက်နေရာဆိုတော့လူပိုပြီးတော့များနေပါတယ်ယခု5မောင်လေးတွေကကြတော့3ခုကို4,000ပေါ့နော်이거하나주세요고기는과당가져가시면돼요야쿠버선조리들과래야쿠고5,000매버너야바이고얍라비서로루가보비러씨라래버너โอเคကိုရီးယားနိုင်ငံရဲ့နောက်ထပ်အကြောင်းအရာအသစ်တွေနဲ့အတူပြန်ပြီးတော့ပြေဆုံးကြပါဦးမယ်เนาะဟုတ်ကဲ့ပါကျွန်တော်ရဲ့ YouTube Channel ကိုလည်း Like and Subscribe နဲ့ Like and Follow လေးနှိပ်ခတ်ကြပါဦးเนาะအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျ Bye bye